ရွေးကောက်ပွဲကျင်းပဖို့ရက်ပိုင်းအလုံးမှာတမတော်ကာကွယ်ရေးဦးစီးချုပ်ကရွေးကောက်ပွဲကော်မရှင်ရဲ့စွန့်ဆောင်မှုအားနည်းချက်တွေကိုထောက်ပြပြီးအစိုးရမှတာဝန်ရှိတယ်လို့ဝေဖန်လိုက်တဲ့အပေါ်အာဏာရပါတီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့အကြီးတန်းခေါင်းဆောင်တဦးကထူးထူးခြားခြားပြောစရာမရှိပါဘူးလို့တုံ့ပြန်လိုက်ပါတယ်။လူတွေကသတိပြုမိတာကဒီရွေးကောက်ပွဲကတ်နေတဲ့အချိန်မှာထုတ်လိုက်တယ်ဆိုတော့ဒါပါရွေးချက်များလဲပေါ့လေ။ဒီလိုလဲဟိုလူတွေတန်မြတ်ဝန်တာပြီးရှိပါတယ်။ဟိုကျွန်တော်အနေနဲ့ကတော့ဒီကိစ္စနဲ့ပတ်သက်လို့သိပြီးဟိုမဖြစ်ပါဘူး။ဘာမှအဲတူတူကြကြပြောစရာတော့မရှိပါဘူး။ဒါသူပုံမှန်သတင်းထုတ်ပြန်ရေးအပွဲကထုတ်တယ်လို့ပဲကျွန်တော်သဘောထားပါတယ်။နောက်တစ်ခုကသူ့ရဲ့အယူဆပေါ့လေ။ဒါပြန်ရွေးကောက်ပွဲအောင်မြင်ရေးအတွက်အလုံးပူးပေါင်းဆောင်ရွက်ဖို့လိုအပ်တယ်လို့လည်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဘ ਹੁ ပြန်ချာရဲ့ကော်မတီအတွင်းရေးမှူးမုံရော်အောင်ရှင်ကပြောပါတယ်။ဟုတ်လား။ UEC ကိုအစိုးရခန့်လာဘူးဗျ။အဲ UEC ကအစိုးရကိုတာဝန်ခံရမှာပေါ့ဒါကတော့เนาะဒါလည်းမှန်တယ်လို့မှန်ပါတယ်သူတို့လည်းပဲစဉ်းစားစရာကဘာလဲဆိုတော့ UEC ဟိုရောလာအစိုးရကိုရောလာဒီပြင်တခြားပြောစရာကိုမရှိဘူးလားလို့မေးစရာတော့ရှိတယ်ပေါ့လေတခြားတာဝန်ရှိတဲ့အဖွဲ့အစည်းတွေတာဝန်ရှိတဲ့ပုဂ္ဂိုလ်တွေလည်းရှိတာပဲလေဟုတ်လား UEC ရောအစိုးရရောတာဝန်ရှိသူတွေပဲပြည်သူလူထုအထူးသဖြင့်တော့ဒီရွေးကောက်ပွဲမဲပေးဆန္ဒပေးမဲမဲဆန္ဒရှင်တူကလည်းတာဝန်ရှိကြတာပဲเนาะတာဝန်ရှိတာအားလုံးပူးပေါင်းရမှာပေါ့တာဝန်ရှိရဆိုတော့အားလုံးပူးပေါင်းဆောင်ရွက်ရမယ်အော်တိုဘားလ2ရက်နဲ့ညနေပိုင်းကဗိုလ်ချုပ်မှုကြီးမင်းအောင်လာရုံးကထုတ်ပြန်တဲ့ကြေညာချက်မှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုဝေဖန်ချက်တွေတန်းစီပြောထားရာနိုဝင်ဘာလ6ရက်နေ့မှာကျင်းပမယ်ရွေးကောက်ပွဲအတွက်ကြိုတင်ပြင်ဆင်ခြင်းဟာ၄နှစ်ကျော်ရှိခဲ့ပေမဲ့ကြိုတင်စံတမဲ့ထည့်မဲ့စာအိတ်တွေမေးပွန်းတွေကိုတောင်အစဉ်အတိုင်းမှီအောင်မဆောင်ရနိုင်ခဲ့ဘူးလို့ပါရှိပါတယ်ဒါအပြင်ကြော်တင်ဆန္ဒမေးတွေနဲ့ပတ်သက်ပြီးသက်ဆိုင်ရာလွှတ်တော်ရွေးကောက်ပွဲဥပဒေနေဥပဒေတွေမှဖော်ပြထားပြီးဖြစ်ပေမဲ့တည်ဆဲဥပဒေတွေကိုကျော်လွန်နေတဲ့ညင်ညာချက်တွေထုတ်ပြန်တာမေးပေးခွင့်မဆုံးရှုံးစေရေးကိုအကြောင်းပြပြီးတည်ဆဲဥပဒေတွေကိုကျော်လွန်တဲ့ထုတ်ပြန်ချက်တွေထုတ်ပြန်ဆောင်ရွက်နေတာရွေးကောက်ပွဲကော်မရှင်အနေနဲ့မေးပေးပိုင်ခွင့်ရှိသူစည်းရင်တွက်ရှာရမှာခက်ခဲမှုတွေလက်တွေ့မေးစည်းရင်ထုတ်ပြန်ရမှာမမားသင့်တဲ့အချက်တွေမှားယွင်းခဲ့မှုတွေရှိခဲ့တယ်လို့ထောက်ပြထားတာကိုတွေ့ရပါတယ်ကော်မရှင်ဟာလွတ်လပ်တဲ့အဖွဲ့အစည်းတစ်ခုဖြစ်ပေမဲ့အစိုးရကခန့်အပ်တာဖြစ်တဲ့အတွက်ရွေးကောက်ပွဲကော်မရှင်ရဲ့မှားယွင်းမှုအလုံးကိုအစိုးရကတာဝန်ယူရမှာဖြစ်တယ်လို့ဆိုပါတယ်။ရခိုင်မျိုးသားပါတီပြောရဲဆိုခွင့်ရှိသူဒေါ်အင်းနုစိန်ကအခုထုတ်ပြန်ချက်ဟာတမတော်ကဟိဟန်ပါဝါတွေပြသနေကြောင်းဝေဖန်လိုက်ပါတယ်။ဒီနိုင်ငံရဲ့အနေအထားမှာတမတော်ဆိုတာတိုင်းပြည်ကိုအဓိကကာကွယ်ဖို့အတွက်ဖွဲ့စည်းထားတဲ့အဖွဲ့အစည်းတွေဖြစ်တယ်ဆိုတာတဲ့နည်းနည်းလုံလန်ကဲကဲဆန္ဒရောတွေကိုမြင်ရတယ်အထူးသဖြင့်တမတော်ဆိုတာဟာဒီအခင်းကျင်းတွေပေါ်လာဖို့အတွက်ဦးသိန်းစိုးလက်ထက်ကလေးက UEC နဲ့ဘလို့ဆောင်ရွက်ခဲ့တယ်ဦးတီအေးကတော့ဘလို့ဆောင်ရွက်ခဲ့တယ်စသဖြင့်နှိုင်းချင်ချက်တွေကတော့နော်အများအားလူတွေဝေဖန်နေကြသလိုပဲအစိုးရနှစ်ရက်ရှိနေသလိုလိုမှာကိုယ်တို့ရဲ့ခေဟန်ပါဝါတွေကိုဒီထုတ်ပြန်ချက်မှာတပါတယ်ထည့်ပြီးတော့ပြထားတယ်လို့လည်းဖြစ်နေလူအခွင့်ရဲ့ပညာပေးဆိုင်ရာတွေဆောင်ရွက်နေတဲ့ညီမချင်းမြန်မာဒါရိုက်တာဦးအောင်မျိုးမင်းကတော့တမတော်ရဲ့ထုတ်ပြန်ချက်မှာထူးခြားမှုတွေရှိနေတယ်လို့ဆိုပါတယ်တမတော်ဆိုတာဒီတမရအောက်မှာရှိတဲ့ဒီ institution တစ်ခုပဲဖြစ်တယ်အဲ့တော့ဒီဟာမျိုးကိစ္စတစ်ခုကိုသူတို့အနေနဲ့ကပါဝင်လုပ်ဆောင်တဲ့ကိစ္စမျိုးဖြစ်ဖို့လိုအပ်ပေမဲ့အခုကသူကဒီအစိုးရနဲ့တရားခွဲထွက်ပြီးတော့အစိုးရကိုပြန်ပြီးတော့တောင်းဆိုတဲ့သဘောမျိုးဖြစ်နေတာကတော့နည်းနည်းထူးခြားနေတဲ့ဟာဖြစ်ပါတယ်ကျွန်တော်နာတော့ပါ